ကျွန်တော်လည်းအိမ်အောင်ကြပြီတော့ကျွန်တော်ရင်သွေးများနဲ့ပျော်ရွှင်စားနေပြပါတယ်ဒါကလေးကိုသူကနေပြီတော့တကယ်ဟုတ်ရဲ့လားအမှန်ဟုတ်ရဲ့လားဆိုတာသူစဉ်းစားပြီတော့သူကြည့်ပါသေးတယ်ကျွန်တော်သတိရသေးတယ်အဲသူတေချာမဖြစ်ဖြစ်လေးဟာကျွန်တော်တို့အိမ်အောင်ကြလာတကယ်ဟုတ်တယ်ဆိုတာသူသိလိုက်ရတဲ့အခါမှာ ကောင်းမွန်မနုဆက်ပြီးပြန်သွားပါတယ်ပြည်နာကိုမကြခင်ချိန်မှာသူလည်းအိမ်တောင်ပြုတ်လိုက်ပါတယ်ခင်ဗျာဟိုအဲ့ဒီချိန်ကစပြီးတော့သူဘယ်မှာရှိလဲဆိုတော့ကျွန်တော်မသိတော့ပါဘူးသူဘယ်မဲ့ဒီကနေ့မှလည်းဖန်သားပြီးမဝနေစောင့်မျှော်ကြီးစုအားပေးနေမလားတော့လဲမသိဘူးခင်ဗျာကျွန်တော်လည်းနေရင်းနဲ့တခါတလေသူ့ကိုလွန်ဆွတ်တဲ့ချိန်လေးတွေရှိပါတယ် လွမ်းပါတယ်အဲ့ဒီခါမှာကျွန်တော်တခြင်းလေးကောက်ရေးပါတယ်ဒီတခြင်းလေးဟာကျွန်တော်နမ5နမ5လို့သတ်မှတ်ပါတယ်အဓိကတခြင်းလေး5ပုံပေါ်လေးเนาะကြားမှာတော့ပတ်သက်တဲ့တခြင်းလေးတွေအများကြီးရှိပါသေးတယ်ဒါတွေကျွန်တော်မဆိုတော့ပါဘူးပြောချင်တာကကျွန်တော်မြန်မာပြည်သိန်းတန်ဟာရိုးရိုးသားသားရှင်းရှင်းလင်းလင်းလေးပဲ အားလုံးကိုခွင့်ပြုခြင်းနဲ့ကျွန်တော်ပြောခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ချစ်စနီးရဲ့ခွင့်ပြုချက်လည်းရှိပါတယ်တခြင်းတွေရဲ့တမိုင်းကြောင်းကိုကျွန်တော်မကွယ်လွန်ခင်ဖီစီစင်နာလေးကိုကျွန်တော်ရိုးရိုးအသိပေးခြင်းပဲဖြစ်ပါတယ်တခြားပါရွေကျင်းမှာမရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တခြင်းလောကမှာစီကျူခေတ်ကလည်းနာမည်ကြီးခဲ့တဲ့တခြင်းတွေအများကြီးပါပဲမန်းတောင်ရိတ်ခိုးဆိုလို့ရ
ဒီလေတော့လည်းမှာသွားပြီးတော့ဒီမင်းကံပုတ်ရွာလေးမှာသူ့ရဲ့အတွေ့အကြုံအခြေအနေကိုရေးခဲ့တယ်ဒီလိုလေးတွေကျွန်တော်တို့နောင်လာနောင်သားတွေသိရတာဟာဘုဒ္ဓတာသမိုင်းကြောင်းအကျိုးရှိတယ်လို့ယူဆတဲ့အတွက်ကြောင့် ကျွန်တော်ရဲ့စီဒီယိုလောကမှာလည်းကျွန်တော်ရှင်းနေတာဒီတကယ်ဖြစ်ဖြစ်ပေါ်မှာနာမည်ကြီးတာပဲများပါတယ်ဒါလေးပါပဲသိစေချင်တာပါ ดาวยารังกะหมองอฉิโกจินนาบายะเนลาอควဲมาหมองพันดีเดชิเยชิมะโกอะกุมาอลวนโบเนดโลหมองอฉิซงกะเมนเดียวเทโลดีเฉยมาอเปกะตีไลทา สังดากะเลเมียนำบวายีซูกาไม่ผิดไหนโดเรอเฉยมานินซันเดปังกะเลเมียแลลันชวนอเมมอมวามาเลอจินากะเลเมียโตเบแมนองเกเรอะไดเนเมงกอมองลวนเนเซจิโลเนเมียยงกวยงูจินเยเนเปียงดาเลเมโล อายุมาอรวนซุยเมียเวเลอจินาอฉิเยอเนยาตากะเลรีอะเปมาอคุมามีนลา อายุมาอลวนซุยเมียเวเลอจินาอฉิเยอเนยาตากะเรรีอะเปมาอคุมามีนลาดองปยารัง
ya ne la